2024ခုနှစ်အောက်တိုဘာလ9ရက်နေ့လူမြတ်ကျော်ရဲ့ညာကင်းပိုင်းတင်ဆက်မှုများမှကြိုဆိုပါတယ်ဒေသအနှံများမှတော်လန်စစ်ပွဲတွေဆင်နွှဲမှုကတော့မရဆိုင်ပါဘူး၄နှစ်မကြာခင်၄နှစ်ပြည့်တော်မဲ့ကျွန်တော်တို့မြမຫນွေဦးတော်လန်ရေးပါ2020ရွေးကောက်ပွဲမှာ၄ချိန်မြောက်အမှတ်ဖြစ်ခဲ့တယ်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်တယောက်ကျွေလွင့်စုံပါသွားခဲ့ကြရပါပြီမန္တလေးတစ်မြို့လုံးအုံကြွကြွနဲ့ငိုကြွေးတန်ပြီးဝန်းနေတန်ပြီးတောက်ခေါက်တန်ပြီးညံနေပါတယ်ဒေါက်တာဇော်မြင့်မောင်ဟာ1990ရွေးကောက်ပွဲ2012ရွေးကောက်ပွဲ2015ရွေးကောက်ပွဲနဲ့2020ရွေးကောက်ပွဲ၄ခုလုံးမှာအနိုင်ရရှိသူတယောက်ဖြစ်ပါနောက်တစ်ချက်ဟာရိုးသားတဲ့ပွင့်လင်းတဲ့လွတ်လပ်ပေါ့ပါစွာနေတဲ့တွေလူသားတယောက်ပြည်သားစွာအာနေချက်တွေရှိနေနိုင်ပေမဲ့လေမန္တလေးမြို့ကြီးကိုအကောင်းဆုံးတိုးတက်လာအောင်ဆောင်ရွက်ပေးခဲ့နိုင်တယ်လို့မန္တလေးဒေသခံတွေကမှတ်ချက်ပေးပါတယ်ဒီကနေ့မနက်3နာရီမှာဒါတော်ဆောင်မြင့်မောင်ကွယ်လွန်သွားခဲ့ရပါဒါကြောင့်မြေမောင်ကိုစစ်ကောင်စီဟာစေကုတခွင့်လုံးဝမပြုဘူးလို့သိရပါတယ်။နောက်တစ်ချက်အစားဒါကြောင့်မြေမောင်ဟာအိုးဘိုထောင်ထဲမှာအချင်းချခံတားရချိန်မှာပထမပိုင်းကာလတွေမှာဆောင်ရီခေါင်းတွေလုံးဝမပေးဘူးလို့လည်းကျွန်တော်တို့သိရပါတယ်။ဦးဝင်းထိန်ရောက်လာတော့မှဆောင်ရီခေါင်းတွေရရှိခဲ့လို့သိရပါတယ်။စစ်ကောင်စီဟာမြို့သားဒီမိုကရေစီအဖွဲ့ချုပ်ကထိတ်တန့်အမတ်တွေထိတ်တန်းခေါင်းဆောင်တွေကိုတမြင့်မြင့်ခြွေပြီးတော့မတည်တည်အောင်တတ်တဲ့နီးနဲ့နီးပေါင်းစုံလက်ဆုပ်လက်ကင်ပြလို့မရတဲ့နှိပ်စက်မှုမျိုးတွေကြောင့်ဒါဆိုဇမီမောင်ဟာကွယ်လွန်ခဲ့ရတာလို့ကျွန်တော်တို့တိတိကျကျပြောလို့ရပါတယ်ဒါဆိုမင်းမောင်အသေးဆုံးချင်းရဲ့တရားခံဟာစစ်ကောင်စီဖြစ်တယ်ဆိုတဲ့အကြောင်းငင်းစရာမလိုတဲ့အချက်ကညနေပိုင်းစေယုံမှာမိမျောနေတဲ့အချိန်မှာလူငယ်ချမ်းသာခွင့်ကိုတုတ်ဒီတုတ်ပြတတ်တုတ်ရိုက်လာရောက်ဖတ်ကြပြီးသူတို့လက်ထဲမှာတည်တာမဟုတ်ဘူးဆိုတော့လှုပ်ဆက်ကိုလည်းတီထွင်ခြံဆခဲ့ကြပါတယ်ဒါပေမဲ့လူယုံမာတို့လက်ချက်ဆိုတာတတိုင်းပြည်လုံးငင်းစရာမလိုတော့အောင်သိရှိပြီးသားဖြစ်ပါတယ်နောက်တစ်ချက်ကဒရာဇွန်မြောင်ဟာမန္တလေးပြည်သူလူထုတွေနဲ့ယင်းနှီးနှွေးထွေးတဲ့ဆက်ဆံရေးရှိသူဖြစ်တယ်လေအားလို့ဆိုဟာဒါတော့ဆိုမြောင်နာရင်းကိုမန္တလေးတမြို့လုံးကတောင်းတောင်းဖြားဖြားလိုက်လံပို့ဆောင်မယ်ဆိုတဲ့တည်င်းနဲ့ဖတ်ပေါ်နေတာကြောင့်စစ်ကောင်စီကလူမျိုးကြီးတင်းကျပ်ထားပါတယ်ကျွန်တော်တို့ယုံကြည်ပါတယ်ဒါတော့ဆိုမြောင်ရဲ့ဇာပနကိုမန္တလေးတမြို့လုံးအုံအကျွတ်လိုက်လံပို့ဆောင်လိမ့်မယ်လို့ညင်ယောင်မိပါတယ်ဒါတော့ဆိုမြောင်ကလူငယ်ချမ်းသာခွင့်ရရှိပြီးသားဖြစ်တဲ့အတွက်ဘာမှဆိုရင်ကြောင်းစီရကြရမလိုဘင်းနဲ့မြို့သူမြို့သားတွေကခမရိုးရဲ့ဝင်ကြီးချုပ်တစ်ချိန်ကခမရိုးပေါ်စေတနာထားတဲ့ဝင်ကြီးချုပ်မန်းမြို့သူမြို့သားတွေထံကိုမေတ္တာရက်ခံလိုတာကနောက်ဆုံးချိန်လိုက်လံဥညွတ်ပြီးဇာပနာပွဲကိုတက်ရောက်ပေးဖို့လေကျွန်တော်တို့ဖိတ်ကြားလိုက်ပါတယ်စစ်ကောင်စီကိုယုံကြည်ချက်ကိုနောက်ဆုံးချိန်ထိနောက်ဆုံးအချိန်ထိဆုတ်ကင်ထားတဲ့ဒေါက်တာဇော်မြင့်မောင်ဟာနိုင်ငံရေးသမားတွေစံနမူနာယူရမယ့်လူလို့လည်းကျွန်တော်တို့သတ်မှတ်လို့ရပါတယ်ဖြတ်ခနဲသတိရမိတာကကျွန်တော်တို့ရန်ကုန်တိုင်းကဖြိုးမင်းသိန်းဆိုတဲ့ကောင်နတ်သစီနဲ့ဤလိုပါပဲသူယုံကြည်ချက်ကိုသူဒီဆိုင်မမတ်ဆုတ်ကင်ရင်အသက်83နှစ်ရှိတဲ့ဒေါက်တာဇော်မြင့်မောင်ဟာမနေ့ကညနေ3နာရီခွဲမှာ3နာရီခွဲမှာကွယ်လွန်သွားခဲ့ပါတယ်အတန်တေခင်မှာနိုင်ငံအတွက်အကောင်းဆုံးပေးဆက်ခဲ့သူဖြစ်ပြီးတော့ကျွန်တော်တို့ဂုံပြုတ်ဥညွတ်ထိုက်သူတယောက်လို့အမှတ်တရရှိနေကြရမှာဒါအပြင်တည်သွားတာတော့လုံမပေးပဲစစ်ကောင်စီဟာဒါတော့ဇော်မြင့်မောင်ရဲ့အာတုဘကိုချက်ချင်းချဖို့ဖိအားပေးနေလည်းရှိပါတယ်နောက်ထပ်အရှက်မဲ့သွားသူတို့တက်ပြီးလူတက်ကောင်တွေဟာဒါတော့ဇုံမြောင်ရဲ့အာတုပကို
ဲ့တော့ဇမိမောင်ရဲ့ဇာပနာကိုလာရောက်ခိတ်ကြပါသေးတယ်ရှင်နေမှာမချိမခံမချိမနဲ့အန်ကျိတ်ပြီးတော့မြဝင်းတောင်းကကြလာတဲ့မျက်ရည်တွေကိုခွန်အားဖြင့်ပြောင်းလဲပြီးမန္တလေးတိုင်းကိုမန္တလေးမြို့ကြီးကိုအကောင်းဆုံးဖြစ်စေခြင်းနဲ့ဒေါက်တာဇော်မြင့်မောင်ရဲ့ဆန္ဒကိုဖြည့်ဆည်းပေးစေခြင်းတော့မန္တလေးမြို့ကြီးကိုအမြန်ဆုံးသိမ့်ပိုက်နိုင်ဖို့ပဲလိုတယ်ဗျမန္တလေးမြို့ကြီးကိုသိမ့်ပိုက်လိုက်နိုင်မှစစ်တပ်ရဲ့စစ်ဖနအောက်ကစစ်ကြုံအောက်ကလွမြောက်ပြီးဒေါက်တာဇော်မြင့်မောင်ဖြစ်စေခြင်းနဲ့တာယာလှပတဲ့မန္တလေးမြို့အင်ဂျင်လုံခြုံတဲ့မန္တလေးမြို့ကိုရောက်မှာမန္တလေးမြို့သိမ့်တိုက်ပွဲကြီးဆင်နွှဲနိုင်ရင်တော့ဒါတော့ဇော်မြင့်မောင်ရဲ့ဆန္ဒပြည့်မြောက်လိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်တံမိုးရှိတဲ့လူတွေတယောက်ပြီးတယောက်လောကကဆုတ်ခွာသွားချိန်မှာတော့လူယုတ်မာတွေကတော့တတ်ဆိုးရှည်နေစေပါဒီနေရာမှာဒါတော့ဇော်မြင့်မောင်နေရာမှာကျွန်တော်လူစားလဲကျင်တဲ့လူတွေအများကြီးရှိပါတယ်သုံးလေးယောက်မကနာမည်တော့ထုတ်မပြောတော့ဘူးလူကြီးမင်းတို့ကဒါတော့ဇော်မြင့်မောင်အစာဘသူနဲ့လဲပေးလိုက်ခြင်းပဲဗျဒီတိုင်းမှာတန်ဖိုးရှိတဲ့လူဖြစ်ပါတယ်ဒါတော့ဇော်မြင့်မောင်ဟာမြစ်ကြီးနားထောင်မှာလဲထောင်နဲ့25နှစ်လောက်ကြာခံထားခဲ့ရပူပါတယ်1990ရွေးကောက်ပွဲအလုံးဦးတန်းရွှေလက်ထက်မှာဒါတော့ဇော်မြင့်မောင်ဟာကျွန်တော်ဆရာဖြစ်တဲ့ကျွန်တော်ကိုမွေးထုတ်ပေးခဲ့တဲ့ဆရာဦးကြည်နဲ့မြစ်ကြီးနားထောင်မှာတခမ်းနဲ့73နှစ်လောက်အတူတူနေခဲ့ရပြီဖြစ်တဲ့အတွက်ဇာတော့ဇော်မြင့်မောင်ရဲ့အကြောင်းကိုကျွန်တော်နှောကြည့်အောင်ကြားဖို့ပါတယ်။ဒါတော့ဇော်မြင့်မောင်ဟာဂျီယိုပေါ်လစ်တစ်ဆိုတဲ့ပထဝီနိုင်ငံရေးကိုအင်မတန်လေ့လာလိုက်စားသူဖြစ်ပြီးလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနေတဲ့သူတယောက်ဖြစ်တယ်လို့ယုံရှင်းတဲ့သူတယောက်ဖြစ်ပါတယ်။ဒါတော့ဇော်မြင့်မောင်မန္တလေးမှာဝန်ကြီးချုပ်ဖြစ်ပြီးနောက်မန္တလေးဟာပြောင်းပြန်လာလိုက်လို့ပြောင်းလဲသွားတယ်လို့မန္တလေးမြို့ခံတွေကပြောကြပါတယ်ဗျ။သူအကောင်းဆုံးအလှဆုံးလုပ်ပေးခဲ့တဲ့မန္တလေးရဲ့66လမ်းနန်းရှိလမ်းကိုဒေါက်တာဇော်မြင့်မောင်နာမည်ပေးခြင်းလိုက်တာဆိုတဲ့စကားတွေကျွန်တော်တို့နားထဲမှာကြားနေရဆိုတော့ဒေါက်တာဇော်မြင့်မောင်ရဲ့နောက်ဆုံးအချိန်ထိယုံကြည်ချက်ကိုစုပ်ကံပြီးအာဏာရှင်စနစ်စစ်အာဏာရှင်စနစ်ကိုဥမညွတ်ခဲ့တဲ့နိုင်ငံရေးသမားပေါင်းတယောက်ကိုကျွန်တော်တို့ဒီနေရာကနေဝန်နေကြောင်ဂုံပြုစကားပြောချင်သူရဲ့စနာကိုပြေပေးဖြည့်အောင်ပြေးရမှာကတော့မန္တလေးမြို့ကြီးအများဆုံးသိမ့်ပိုက်နိုင်မှုပဲဖြစ်ပါတယ်အဲ့တော့တစ်ဖက်မှာ DNL MNDA တို့ကိုစစ်ကောင်စီကမပြတ်ဖိအားပေးနေပြီ။နေဇက်ဂိတ်အကုန်လုံးကိုပိတ်ချလိုက်ပါရှမ်းမြောက်ဒေသတစ်ခုလုံးနှီးပါစားသုံးစီဆက်သုံးစီလျက်စစ်အစရှိတဲ့လူသုံးပုံပစ္စည်းလို့တယောက်ကပိတ်ဆို့လိုက်တဲ့အခြေအနေကိုတွေ့ရပါတယ်။ဒါဟာပြည်သူလူထုကိုကြက်တဲစေပြီးလက်လက်ကင်တက်တွေကိုဖိအားပေးတဲ့ပုံစံတယောက်ကဆောင်ရွက်လာတာဖြစ်ပါတယ်။ဖြတ်ငါးဖြတ်ပါ။အဲ့တော့မန္တလေးကိုတိမ့်နိုင်မဲ့ရှမ်းမန်းစစ်စင်ရေးကြီးကိုလည်းအမြန်ဆုံးပြက်လဲအသက်သွင်းနိုင်ဖို့ကတယောက်ကိုတုံ့ပြန်နိုင်ဖို့လိုပါတယ်။အဲ့တော့ကျွန်တော် YouTube မှာတော့ကျွန်တော် Telegram မှာကိုရေးတင်လိုက်တဲ့ကဏန်းမျက်စိဖြူပါလို့ပေါ့ဗျာ။အခွန်မာရီနဲ့ဖုတ်ထားတဲ့ကနန်းဟာသူတကူလုံးကလက်မရီပေါ့အင်အားကြီးတဲ့လက်မရီအခွန်မာရီနဲ့ဖုံးတော့သူဟာအားနဲ့ချက်မရှိတော့ပါဘူး။ဒါပေမဲ့ပြူးထွက်နေတဲ့မျက်စိဟာဖြုတ်ကိုက်ချင်ကိုက်ပြေးပါလေဗျ။ဒါကြောင့်ကနန်းမျက်စိပြူလာလို့ပဲရန်သူကဘလောက်မာကြောအင်အားကြီးနေပါစေကနန်းမျက်စိကိုရှာပြီးမျက်စိကိုရှာပြီးအားနဲ့ဆုံးနေရာကိုဖို့ပေါက်တိုက်ခတ်ချိန်မုံတုတ်ပြန်နိုင်ဖို့နီးလန်းနေမြေသားညီမျိုးရေးအစိုးရနဲ့တော်လိုင်းအင်အားစုများကဆောင်ရွက်ကြဖို့လိုပါတယ်အာရကတက်တော်အေကတော့ဒီကနေ့ကွာအန်တရဆက်ထိုးစစ်စင်နေပါတယ်ဘာရီပီအာပီပီအင်ဂါဂျိုကလာတာလေတခိုင်ပြည်နယ်ကိုတိမ့်တဲ့စစ်ပွဲကမရက်ဘူးဆိုတဲ့ဗိုလ်ချုပ်ထွန်းမြန်နိုင်လို့တတိရှိပြီးရဲရင်နဲ့အမျော်မြင်ကြီးတဲ့မဟာဗျူဟာနီးဗျူဟာနိုင်နေတဲ့တော်လိုင်းရေးခေါင်းဆောင်မျိုးတွေများများပေါ်ထွန်းလာဖို့လို့တို့ခေါင်းဆောင်တွေကိုလည်းမွေးထုတ်ကြရမှာဖြစ်ပါတယ်ကိုအတ္တကိုထိုင်ကုန်ကိုနေရာနဲ့နေရာပြောင်းရေး
အေလီယာလေးလှုပ်တာပြီးကိုချက်ချင်းရက်ပြီးလင်းနဲ့ပြည့်ပြည့်တော့မှာဖြစ်တယ်လို့ကျွန်တော်တို့ရဲ့တံပိုးရှိတဲ့မြန်မာနိုင်ငံသားခေါင်းဆောင်တွေအနည်းသက်ဆုံးတော့ဇော်မြင့်မှာဒီလိုလူတွေကထောင်ထဲမှာသေပေးနေတယ်နိုင်ငံသားရောက်အပြင်ရောက်ကိုယ့်နေရာကိုယ့်အတ္တအတွက်မလုပ်ကြဘဲထောင်ထဲရောက်နေတဲ့အဖမ်းဆီးခံရတဲ့မတရားထိန်းသိမ်းခံရတဲ့ဒေါ်ဆန်းစုကြည်ဦးမြင့်ပါပြီနိုင်ငံရေးအချင်းသားတွေအတွက်သူတို့လွတ်မြောက်ဖို့အတွက်သူတို့ကထောင်ထဲမှာတေမလွတ်ပေးမယ်တေမလွတ်ပေးမယ်ဆိုတဲ့အယူဆနဲ့စစ်တပ်ပါအကြံစိုးနဲ့ဆောင်ရွက်နေတာကိုမမေ့ပဲလေးနေပြည်လာပြီဖြစ်တဲ့ကျွန်တော်တို့တော်လှန်ရေးကိုရှေ့ဆက်ဖို့နောက်ထပ်နိုင်ငံအချင်းသားတွေထပ်သေးပေးမှုမရှိရလေအောင်ခက်မြန်မြန်ခက်သွက်သွက်ကနန်းမျက်စိပြူပါနဲ့အနီးဆက်ဆုံးရှမ်းမြောက်ထိုးစစ်ကြီးမရက်တက်ငေါ်ပဲမန္တလေးပြည်ဦးနဲ့ကိုထိုးဆင်းလာအောင်နိုင်ငံရေးစစ်ရေးတည်င်းနည်းပညာစီးပွားရေးလူမှုရေးဘတ်ဆုံထိုးစစ်တံနဲ့ဆင်နွှဲနိုင်ဖို့လေးစားစွာအားလုံးကိုအကြံပြုတင်ပြလိုပါတယ်ကျွန်တော်ပထမရွယ်တာဒီနေ့တော့ဒေါက်တာဇော်မင်းမောင်အကြောင်းပဲသိတတ်ပြောမယ်လို့စဉ်းစားထားတာပါဒါပေမဲ့ဒေါက်တာဇော်မင်းမောင်လိုလူကောင်းတွေနိုင်ငံရေးသမားကောင်းတွေထောင်ထဲမှာအကြောင်းမဲ့ထပ်မသိရအောင်ကကျွန်တော်တို့တော်လိုင်းကြီးအောင်မှဖြစ်မှာဗျ။ဒါကြောင့်မို့ဒီအကြောင်းကြီးကျွန်တော်ထည့်ပြောတာဖြစ်ပါတယ်။ဒီရပိုင်းနေမှာစီတော်လိုင်းထိုးစစ်တွေကအရှိန်တက်သွားတာမျိုးတွေ့ရပါတယ်။ TNL ကတော့ကြောက်ကြကြခဲတိုက်နေပြီးတော့ AA ကလည်းနောက်မဆုတ်တမ်းတိုက်နေပါတယ်။ကျွန်တဲ့နေရာတွေမှာတုတ်စီတုတ်နှမ်းပဲလုံနိုင်နေတဲ့အခြေအနေမျိုးပါ။ဟုတ်ပါတယ်လက်နက်ခဲယံကြောင့်ငွေကြေးကြောင့်လုံးဖို့ခက်ခဲနေတာကိုမခက်ခဲအောင်ဘယ်လိုလုပ်လဲဆိုတဲ့ကိစ္စတွေကိုစီမံခန့်ခွဲသူတွေကောင်းကောင်းမွန်မွန်ခန့်ခွဲနိုင်ရင်တော့တခုတော့တခုခုရလက်တွေထွက်လာနိုင်မှာနိုင်ပါတယ်ပေါ့နော်အဓိကကျွန်တော်အမြဲတမ်းပြောသလိုပေါ့အဓိကဆိုရှမ်းမန်းစစ်စီနဲ့တွဲလျက်မြင်းညံအထူးစစ်စီမြင်းညံခရိုင်အထူးစစ်စီဒါမျိုးကိုဦးစားပေးတစ်ထားပြီးတော့တရာဦးတချို့ကိုကျွန်တော်တို့ချင်းချောက်နိုင်ခဲ့ရင်MBN PDF ပါဝင် BBL PL အစရှိတဲ့တက်တွေနဲ့တပေါင်းစုမဟာမိတ်ဖွဲ့ပြီးမတရားပဋိင္ကြီးတကြောတင်းတင်းကြပ်ကြပ်ထိန်းချုပ်ပြီးတောင်ပြုံးကြာနီကန်ထီတော်မို့ဒီနေရာတွေကိုကျွန်တော်တို့အဆက်မပြတ်ရန်သူကိုအနာမပေးဘဲခြွေစစ်ဆင်နွှဲနေနိုင်တပတ်မှာ PNL MNDA တို့ရဲ့ဖိအားမှုတန်တမန်နီးနိုင်ငံရေးနီးအခြားသောနီလန်းပေါင်းစုံနဲ့တုတ်ပြန်နိုင်ဖို့ကဏ္ဍမျက်စိပြူဟာနဲ့ဆောင်ရွက်တာကိုခက်မြမြခက်သက်သက်ဆောင်ရွက်နိုင်ရင်လာမယ့်ပွင့်လင်းရာသီမရောက်ခင်မှာကျွန်တော်တို့တော်လန်ထိုးစစ်တွေတစ်ချိန်လို့ပြန်လဲဆင်ွဲနိုင်ရင်တော့ကျွန်တော်တို့အသက်ရှူပေါက်ကြပါလိမ့်မယ်။မဟုတ်ရင်လာမယ့်ပွင့်လင်းရာသီမှာဒီတက်ပြင်းထန်တဲ့မအားလိုက်တံပြန်ထိုးစစ်တွေကိုကျွန်တော်တို့အလူအလဲခံကြရတော့မှာခံကြဖို့ရှိပါတယ်။ဒါကိုတတိကြီးကြီးညံကြီးကြီးနဲ့ဆောင်ရွက်ကြပါလို့လေးလေးနဲ့တိုက်တွန်းပါတအပြင်ဒီကနေ့ဆိုရင်ကန့်ဘလူကဝါတော်ဝစစ်ကြောင်းကိုစစ်တက်ခါလက်နက်တပ်ဆင်ပေးတာတွေ့ရပါတယ် M1 နေဖြစ်မယ် ME1 နေဖြစ်မယ်ကျွန်တော်ဓာတ်ပုံလေးမှာကြည့်လိုက်ဆိုတော့ဒါဟာတာမန်အပြစ်ဓာတ်ပုံပင်ပြနေတာမဟုတ်ပါဘူးနံပါတ်1ကန့်ဘလူနဲ့တကြောကိုချင်းချောက်လိုက်တာဖြစ်ပြီးကန့်ဘလူနဲ့တကြောကိုပြည်သူစစ်ရှေ့တန်းထားပြီးတော့စစ်တက်ကနောက်ကထိန်ချုပ်လက်နက်တပ်ပြီးမြှောက်ပေးပြီးတော့ဝါတော်ဝလိုဂရုံးတကောင်ထည့်ပေးတာတို့တဲ့ကန့်ဘလူတနေလုံးကိုစစ်တက်အလိုလိုထိတ်ချုပ်ပြီးသားဖြစ်နေတာမျိုးတွေ့ရပါတယ်။ကျွန်တော်တို့ကစကိုင်းတိုင်းတိုင်းလုံးမကွေးတိုင်းတိုင်းလုံးကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်တွေ LPF တွေကိုကျွန်တော်အမြဲတမ်းပြောနေတဲ့စကားကပြူစခန်းပြည်သူ့စစ်ခန်းတွေကိုအမြန်ဆုံးတိုက်ခိုက်သိမ်းပိုက်ကြတော့မာအပြူကထိုးစစ်စားကြတော့ဘာကြောင့်လဲဆိုတော့အနည်းဆုံးရန်လူပါပြူစခန်းတွေဖြစ်ပါဒီကြောင့်ဒီဆက်ဆက်ပြောမယ်ဆိုရင်အများအပြားရှိနေပါတယ်။ဒါကြောင့်မို့ကျွန်တော်ဒီနေ့ညီကုန်းချုပ်အနေနဲ့ပဲဒီနေ့တရင်စကားရဲ့ညီကုန်းချုပ်ကတော့ဒေါက်တာဇော်မြင့်မောင်ဖြစ်စေခြင်းနဲ့နိုင်ငံတော်သစ်ဒေါက်တာဇော်မြင့်မောင်မန္တလေးဝန်ကြီးချုပ်ဖြစ်တုန်းကလှုပ်ခဲ့တဲ့မန္တလေးမြို့တော်ကြီးဒေါက်တာဇော်မြင့်မောင်စစ်အာဏာရှင်ကိုဒုမထောက်စထန်းယုံကြည်ချက်ကိုကြံ့ကြံ့ကြံ့တော်လှန်ခဲ့တဲ့အချက်တွေကိုကျွန်တော်တို့ပြန်လဲဂုံပြုတ်နိုင်တဲ့တစ်ခုသောသောအချက်ကဒေါက်တာဇော်မြင့်မောင်ဖြစ်ခြင်းနဲ့မန္တလေးမြို့ဖြစ်အောင်မန္တလေးမြို့သိမ်းတိုက်ပွဲကြီးဆင်နွှဲနိုင်ဖို့လိုအပ်တယ်
ဟေ့ရောက်စစ်တိုက်တာဗဇက်နဲ့တိုက်လို့မရဘူးကွာမင်းတို့ပြောတော့လို့မလွယ်ဘူးလို့ကျွန်တော်ပြောလို့ရတယ်ဟုတ်ပါတယ်ဒါပေမဲ့လူတွေကြံ့ရင်အင်္ဂါဂျိုတော်ရက်ကွက်တည်လို့ရတဲ့အခြေအနေပါ Elon Musk ပေါ့လူတွေကြံ့စတွေးတော်ရင်းနဲ့လက်ရှိအခြေအထိကျွန်တော်တို့တော်နိုင်ရေးဟာဘာမှမရှိတဲ့အခြေအနေကဒီနေ့အထိဖက်စစ်တပ်ကိုလက်ခမောက်ခတ်ပြီးစိန်ခေါ်နိုင်ခဲ့တဲ့အခြေအနေကိုရောက်လာခဲ့တာပါတည်ရဲတဲ့ကောင်ထွက်ခဲ့ဆိုပြီးစိန်ခေါ်နေတဲ့အချိန်မှာအခန်းထဲပုံခေါင်းလေးငုံပြီးအန်ကျိတ်နေရတဲ့အခြေအနေကဟေ့မင်းပါလဲငါပါလဲဆိုပြီးတော့စစ်တိုင်းဌာနချုပ်တွေထိချိန်ချောက်ဖုံးစစ်စင်တိုက်ခိုက်နေတဲ့အနေအထားကိုလက်ရှိရောက်လာနေတာပါဒါကြောင့်မို့ကွယ်လွန်သွားတဲ့တန်ဖိုးရှိတဲ့နိုင်ငံရေးသမားခေါင်းတွေနောက်ထပ်အချင်းအောင်ထဲမှာရှိတဲ့ကျွန်တော်တို့ရဲ့တန်ဖိုးရှိတဲ့တော်လှန်ရေးပေါ်နိုင်ငံရေးသမားတွေထပ်ပြီးမတည်အောင်အောင်ကျွန်တော်တို့တော်လှန်ရေးမနိုင်နိုင်အောင်အများဆုံးနိုင်အောင်တိုက်ခတ်ဆင်နွှဲချီမုံမှုကိုနီလန်းပေါင်းစုံနဲ့လှုပ်ပြီးမအားလားဖက်စစ်တပ်ကိုအနိုင်ယူနိုင်ငံတည်းကိုတည်ဆောက်ကျွန်တော်တို့နိုင်ငံရေးတော်လှန်ရေးဦးစီးပဲ့ကံပုဂ္ဂိုလ်များကမိတို့ရဲ့အတ္တမာနတွေကိုရှော့ညီညွတ်ပေါင်းစည်းရေးကိုရှေ့တန်းတင်နေတော့မကြခင်မှာတပြည်လုံးက nation wide စစ်စင်ရေးကြီးကိုဆင်နွှဲနိုင်တဲ့အခြေအနေရောက်လာလိမ့်မယ်လို့ပြောရင်ဒီနေ့တို့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်